Dumas Dugo ye, chatay mong thong a ka samay si jama ka thunai mu. Nitay ya Dumas Dugo buo webi, sanong la sang yao lai ba? Sanong po a kubo naman e, ko ye chalak gu, Dugo miyama ma sa nyato bebo bi, Suzuki ka te nasi bien, a cha su yi miyao, a basin ka chuk lai ba? 70 pita miya. Mingala wak miya. Tano di kala lima po, COVID kala lima, luwe si tu ni jara. No, bayo visa piyao ne, di COVID po po, no? COVID ke virus tu ah, macam mana new visa ni piang na. Ada aku leh jenar England mah piang bare, down Africa bo, no, ane down Africa mah piang bare, Brazil mah piang ni puri tu ye bo, no. Aku mana je ni ada ni ni mah, joran ni ngan lah re, macam hari bo, no, piang lah terus selesai jama. Visa piang tu ye sudah ni ngan dek lah re. Ada banyak visa piang ni lelak joran ga, jenar UK mah pete visa piang puri joran piang ni visa pete bare. Kalau joran apa yang ada di rumah bima, mana ada setiap orang khusus lagi tu. Ali potu itu sura rental lah tu. Di visa ha, UK ya visa piang ni, ane di virus COVID, no corona virus COVID. Alu tu jangan USA lah tu. Tapi dia aga jangan dream rental lah tu. Cuma yang ni jana adi macam tu piu deh. Adi piu sura aga virus tema visa piang ni bermusa bah sura jangan kapal cuma itu piu piu adi piu je jualan. Adi piu je jumah dah le, dah ha. Jangan lupa G614G sura visa piang lo jangan lupa ni mah di corona virus ke corona piang piang naun dunia lain terus cici cici jangan yakin ke. Alangkah G614G new visa piang ayam lah jangan lupa seza kusen mianer lo jodhare virus piang warai pospo no. Alangkah jangan lupa di dunia lain mah terus le adetan jangan lupa yang seunge mian visa warai Ia urusan dari tisawa lunar itu kuda boleh, tenjo boleh, nyai loko ya. Ada agak jangan dunia lain macam orang visa piang, G614G, pemandu mana je kat barat, no. Aku le, jangan di visa di piang lah le usaha ni, pemandu yang wen lama solo, jangan di jamai nebat ada, jangan di jangan undang tenjo ye, apa dia, ya si dia, pemandu dah lulus, adi new visa piang ni ha, pemandu ye, tengah la kau ni bi, bawa macam ni macam orang visa piang ni jauh dah tua. Hello, pay virus masuk, sama visa ni piang dah deh. Tua baru tu among liu, particularly ya, cuma tua yoyo visa pare particularly. Tapi tua tu ni le piang ni bahwe. Hello, jono lo di corona virus ke, ya zoom yang cik cik kaya jono, tenet lau jaya. Asal orang novel virus, abdi boleh. Aku tu tenet saya awabi. Terus memang abdi lah jaya, jono lo kebawa matu di dalam abang. Di virus ni apa dah biar tung jono lo bi ni bi. Kau ini nak nengah bangsa mana biar orang orang jualan sahaja ni lah, memang cuma lah esok. Aji kali tu, pasu biar total muzik nyai jalan lah, kuda lari, kau kau sih cuma ni seni jualan. Bicara macam visa piang nari, lelai pergi jalan, apa dia le? Visa piang nari tu ya, no? Aji yang tuh jangan sah biar ni lagi dah kan? G614G sura tu ya, amino acid ni ama, G ni ama, G ni ni lelai jalan esok, jangan sah biar mila lama, no? Hanya tahun sen mila lama, siapa biar macam biar August lama. When I don't do the line, I just got to add it up from a new visa piano. I don't know the idea. Now, by the room, but even a new visa piano, yeah, I changed it home around. I just have two jobs or yoga, you do like a general thing, thing, but Nangama, new visa to come. Young, I got a general cluster file for it. I cluster five to the cluster, no, and I leave with the rule. You send me all of webship, you're Ninja, or I don't know, Dago, or Kavama piano, or send me okay. Ada jenama pertama jenama G614G, nampak jenama kelasa five sura dengan macam macam ni. Nampak jenama aku nama macam ni dek England ni ngan bok no, England ni ngan UK mah, or London ni jenama East Anglia lu kau dek siapa yang di dalam mah. Jadi tahun ni cibi apa dah lor, terus visa sampai apa dia ni, ada sebab visa sampai apa yang tua biar, cikak visa depan ni. Ada depan ni ada aku jenama 2020, jenama 12. Stroke 01 lukar, nak tahu nak saya jizan bama tu je, pertama uzun lah new kue sebab ni, memang pilih jawab, no. Ada jangan lu lunari go corona virus khusus kan le lunari go sangsi je, awo jangan lu patient under investigation PUI lukar. Di luar virus go le sangsi ni de, bama sebab England lu nengah mah virus sangsi jauh ada go jangan variant under investigation virus new kue di. Kalau di piang ni kalau saya sambung je, apa dia sih je? Ada VUI lu tu tahu nak, no? Ada guna England mah piang barah VUI 2012, nah, nampak nasi Disember 01 sura nama ni, jono VUI dia piang barah.
အဲ့တော့အဲ့မှာအင်္ဂလန်နိုင်ငံမှာဖြစ်ရင်းနဲ့တခြားနိုင်ငံတွေပြန်သွားတဲ့ခါကျတော့အင်္ဂလန်နိုင်ငံနဲ့ကျွန်တော်တို့နိုင်ငံအစားဘူးဟိုနေလိမ်မြန်အလားလာတွေရဆိုင်တာတွေတခြားနိုင်ငံတွေလည်းပိတ်ဆို့တာတွေမျိုးလုပ်ကြတော့တော်တော်ပြန်သွားပြီးပြီအဲပြင်သစ်ကောဂျာမနီကောဟိုဂျပန်တောင်ရောက်သွားတယ်နော်အဲ့ဒါတွေကနိုင်ငံ50လောက်ကိုဒီအင်္ဂလန်မျိုးကွယ်ကပြန်ပြီးနေပြီအဲ့ဒါမှမှတခါတောင်အာဖရိကမျိုးကွယ်တွေ့ပြန်ဟောတောင်အာဖရိကမှာလည်းအဲ့လိုပဲမျိုးကွယ်တစ်ခုကသူတို့ကတော့ဘာလို့နာမည်တက်လဲဆိုလို့ရှိရင်N501Y ပေါ့ N501Y.V2 ဆိုပြီးနာမည်တက်တာပေါ့နာမည်တက်အမျိုးမျိုးပေးကြတာပေါ့ဗျာအဲ့ဒီဟာကလည်းနိုင်ငံ20လောက်ပြန်ပြီးသွားပြီအဲ့တော့ကျွန်တော်တို့နိုင်ငံမှာမနေ့တနေ့အထီတော့ဒီလိုမျိုးမျိုးကွဲတွေမတွေ့ရသေးပါဘူးဆိုပြီးကျမ်းမာရေးဝန်ကြီးဌာနညင်းဆိုထားတယ်ဒါပေမဲ့မနေ့ကဒီနေ့မနေ့တက်တဲ့ကျွန်တော်တို့ဒီပတင်းလေးအရာတော့ဂျော်ဒန်ကလူတွေပြန်လာတဲ့လူတွေစစ်လိုက်တာမှာမျိုးကွဲတွေ့ပါတယ်အဲ့ဒီမျိုးကွဲကတော့အာဖရိကမျိုးကွဲလားဟုတ်လားကျွန်တော်တို့ပြောတယ်အင်္ဂလန်မျိုးကွဲလာတော့မသိဘူးဒါပေမဲ့ဂျော်ဒန်အနေထားကိုလေ့လာကြတာဂျော်ဒန်မှာကျွန်တော်ဖြစ်နေတာကူးဆက်နေတာကအင်္ဂလန်ရဲ့လူရုပ်ဗီဇာအပြောင်းအဲ့တော့အင်္ဂလန်မျိုးရိုးသည်ဂျော်ဒန်ရောက်ကဂျော်ဒန်တွေမှာပြီးဝင်လာပြီးလို့တော့ကျွန်တော်တန်တရားဖြစ်ဖွယ်ရှိတယ်တေချာဆိုကျမိုင်ဝန်ကြီးဌာနတော့အတီးပြုကျွန်တော်မကျင်ရသေးဘူးပေါ့နော်အဲ့လိုပဲဘရာဇီးမှာလည်းလူရုပ်ဗီဇာပြောင်းတယ် B1 လို့ခေါ်တာပေါ့နော်ဗီဇာဘယ်လောက်ထိပြောင်းသွားလဲဆိုတော့ကျွန်တော်မသိသေးဘူးအဲ့တော့အင်္ဂလန်မျိုးကွဲသည်နိုင်ငံ50ကျော်ပြန်ခဲ့ပြီးပြီ။တောင်အာဖရိကမျိုးကွဲစီနိုင်ငံ20လောက်ပြန်ပြီးပြီ။အဲ့တော့တခြားအဲ့တော့အခုလောလောဆယ်အင်္ဂလန်နိုင်ငံမှာဖြစ်နေတာအများကြီးတက်နေတဲ့ case ။အဲ့ဒါကြီးဖြစ်လာတဲ့ခါကျတော့အဲ့ဒါတွေကိုကျွန်တော်ကတတိယလိုင်းလို့သုံးကြတာပေါ့နော်။ပထမလိုင်းဒုတိယလိုင်းနေရာပြောကျွန်တော်နိုင်ငံအနေနဲ့ကတော့ဒုတိယလိုင်းကိုဩဂတ်လကနေစပြီးတော့ခါတနေ့ကိုလူနာ1500 2000တူနားနေပြီးတော့ခါလူနာအဲ့ဒီကနေပြန်ပြီးတော့ရကြလာညင်စပြုတ်လာတာရန်ကုန်မြို့မှာ200အောက်တွေဆင်းကုန်ပြီပေါ့နော်အဲ့လိုမျိုးဖြစ်လာတနိုင်ငံလုံးအနေနဲ့400 500ဝန်းကျင်မှာဆိုတော့ပထမ1500ဝန်းကျင်1000က2000တက်သွားတဲ့နေ့တွေရှိတယ်1800 1900အဲ့ဒီကနေမှာကျွန်တော်တို့ခုနကဘာပဲပြော900 400ဟိုဆင်းလာတဲ့ခါကျတော့ဖလိုင်းကပထမတော့ခုန်တက်လာတာနောက်တော့ပြန်ပြီးတော့ယော့လာပြီအဲ့တော့ဘယ်အချိန်တက်တရားလိုင်းဝင်မလဲကျွန်တော်မသိအဲ့တော့လိုင်းလို့ပြောတဲ့ခါမှာကျွန်တော်ကဝုံတိုင်းတက်တဲ့လိုင်းတွေရှိစလို့နည်းနည်းလေးလိုင်းတယ်အဲ့တော့လိုင်းတပိုးကြီးကြီးရည်ပေါ့နော်ကျွန်တော်တောင်ကျိုကမ်းဖြူမဲ့လိုင်းလာပေါ့နော်ဒါလည်းပြောနိုင်အောင်ဒါလိုင်းချက်ခွတ်ရှိတယ်သေးသေးလေးတွေပေါ့လိုင်းလေးလှုပ်သွားတာလေးရှိတယ်အဲ့တော့ဟောင်ကောင်မှာယနေ့ကျွန်တော်တို့ဖြစ်ပြနေတဲ့ကိုဗစ်ပိုထပ်တွေ့တဲ့အားတွေကိုတစတုတ္တာလိုင်းလို့သူတို့ပြောနေတယ်ဟောင်ကောင်မှာတွေ့တာအဲ့တော့တခါကျလူလေး50 100လောက်တွေ့ပြီးတော့တလိုင်းထားတယ်နော်နောက်တော့မှငြိမ်သွားတယ်နောက်တလိုင်းကအခုကတော့200လောက်တက်တယ်အဲ့လိုမျိုးအဲ့တော့ဟောင်ကောင်ကြီးအခုစတုတ္တာလိုင်းကိုရင်ဆိုင်နေရတယ်ဥရောပနဲ့အမေရိကန်နိုင်ငံအကုန်လုံးကတက်တရလိုင်းဒါပေမဲ့ကျွန်တော်အမေရိကန်ပြောသလိုတောက်လျှောက်ငြိမ်းတာမရှိရတဲ့ကြောင့်အမေရိကန်စီတော်မီလို့ပဲပြန်နေတာတောက်လျှောက်ဒါမှမဟုတ်ကျွန်တော်ကလိုင်းတောင်မှပြောတော့တော်မီနဲ့အမေရိကန်ကိုနိုင်ရှင်ရတယ်အဲ့တော့ကျွန်တော်တို့နိုင်ငံကလိုင်းသည်တက်လာပြီးတော့ငြိမ်းစားပြုတ်ပြီးတက်တရလိုင်းကိုလာပြီးတကားခေါင်းနေပါသည်လို့ကျွန်တော်တို့ကြံကုန်တန်းကကျွန်တော်တို့အရာရှိတွေပြောတာရှိတယ်အဲ့ဒီအတွက်ပြင်ဆင်ထားပါတယ်လို့ကျွန်တော်တို့ပြောတာရှိတယ်အဲ့တော့ဘယ်လိုင်းဝင်အခုဂျော်ဒန်ကဝင်လာတဲ့ပိုးဒီမျိုးရိုးဗီဇာပြောင်းတယ်ပြောင်းတယ်လို့တွေ့ရဘယ်မျိုးဗီဇာတော့မသိဘူးဒါပေမဲ့ဂျော်ဒန်လက်ရခါအင်္ဂလန်ဟာဖြစ်နိုင်ကြရှိတယ်အဲ့ဒီဟာတွေကိုပို့ပြီးတော့ကမ္ဘာကျန်းမာရေးဘုတ်ပို့ပြီးအတီးဘူးချက်ယူပါဦးမှာတေးကြပြီဆိုတော့မှဟုတ်ပြီဗမာပြည်မှာအင်္ဂလန်နိုင်ငံရဲ့မျိုးဝဲဖြစ်တဲ့ဂျော်ဒန်ကဝင်လာတဲ့ပိုးကျွန်တော်တို့နိုင်ငံမှာစတွေ့ပါပြီလို့ပြောရမှာပေါ့နော်အဲ့တော့ဒီလိုမျိုးဗီဇာတွေပြောင်းတဲ့ခါကျတော့လူတွေပိုသေးမှာလားပြင်းထန်မှာလားလို့မေးတဲ့ခါကျတော့အဲ့ဒီပြောင်းခဲ့တဲ့ဗီဇတွေအမျိုးမျိုးကိုလိုက်လေ့လာတဲ့ခါမှာပြင်းထန်တာနဲ့မပတ်သက်တာကျွန်တော်တွေ့ရတယ်။အဲလိုဆိုကျွန်တော်တော့အတီးမပြုတ်နိုင်သေးဘူး။ဒီပြင်းထန်မျိုးရိုးဗီဇပြောင်းတဲ့အစ်စ်ပိုးကြောင့်ဗီဇခွဲကြောင့်ကျွန်တော်တို့လူတွေပို့ပြီးတော့တေးရပါတယ်ပို့ပြင်းထန်ပါတယ်ဆိုတော့ကျွန်တော်တက်တည်ထူရတာမရှိဘူး။ဒါပေမဲ့ပုံမှန်မြန်မြန်ဆန်ဆန်ကူးဆက်သွားတယ်ဆိုတော့ကျွန်တော်တက်တည်ထူတယ်။အဲကြောင့်ကျွန်တော်တို့ဒုတိယလိုင်းဗမာပြည်မှာဖြစ်တဲ့ D614G ကဆယ်စကူးစက်လုံးပြင်းထန်နေဆိုတော့တယောက်ကူးမဲ့စား၁၀ယောက်ကိုမြန်မြန်ကူးပလိုက်တာအဲ့လိုမျိုးတွေပေါ့နော်ဒါအစနဲ့ကျွန်တော်တို့တွေ့တယ်အခုအင်္ဂလန်ကကျွန်တော်တို့ဖြစ်နေတဲ့ပိုးကအစနဲ့သူမပြောဘူး80ရာခိုင်နှုန်းကူးစက်မှုမြန်တယ်လို့ပြောတယ်အဲ့တော့ရာခိုင်နှုန်းအားဖြင့်80ရာခိုင်နှုန်းဆိုတော့100ရာနှုန်းဆိုတစပေါ့ဗျာတက်သွားတာပထမရှိတယ်အဲ့တော့လူ100ကူးမဲ့စား180ကူးတယ်လို့ပြောချင်တာအစလိုက်မဟုတ်ရာခိုင်နှုန်းဆိုတော့အဲ့တော့ဆိုတာကသူဒီပြင်းနေပို့ပြီးတော့မြန်မြန်ကူးစက်တာတွေ့ရပါတယ်ဒါပေမဲ့ပြင်းထန်တာတော့ယနေ့အထိတက်တည်မထူပါသေးပါဘူးတို့နည်းကောင်းပဲဘရာဇီးမျိုးကွဲခုနဒိတ်ဘတ်မှာညင်သွားတဲ့မျိုးကွဲတွေကပြင်းထန်တယ်လို့ကျွန်တော်တို့အသက်တွေထူရတာမရှိရတဲ့ကြောင့်ဒီမျိုးကွဲအတွက်ထဲတော့လူတွေအများကြီးပိုသေးကြမယ်ပိုပြီးခံစားရမယ်ဆိုတာတော့ကျွန်တော်မသေးကြသေးပါဘူးဒါပေမဲ့ပိုပြီးကူးစက်နိုင်တာတော့ကျွန်တော်တို့ဒါတော်တော်များများတွေ့နေရတယ်အဲ့တော့ကြောင့်ကျွန်တော်တို့လှိုင်းနေနဲ့ထွက်လာပါတော့အဲ့တော့တကယ်လို့များဂျော်ဒန်ကဝင်လာတဲ့လူတွေကနေပြီးတော့ဗမာပြည်မှာတတိယလိုင်းမျာ
ဖြစ်နိုင်မလားဆိုတော့စဉ်းစားရင်တော့စဉ်းစားလို့ရတယ်ဒုတိယလိုင်းကကျွန်တော်တို့ဟိုနေရခိုင်ကနေပြီးတော့စပြီးတော့ကျွန်တော်တို့ဒီဝင်လာတာเนาะအဲ့ဒီကနေမှကျွန်တော်တို့ရန်ကုန်ကိုအများကြီးတော့ကျွန်တော်တိုက်မလိုက်ပြီးတော့မသိမ့်နိုင်ဘူးမသိမ့်နိုင်ဘူးအဲ့ဒီကနေမှနေရီပြန်သွားတာအခုပြန်လဲပြီးတော့ငြိမ်စားပြုတယ်ရာသီအေးသွားတာကြောင့်လားလို့လဲလူတွေကသုံးသပ်တာရှိတယ်เนาะအဲ့ဒါကြောင့်အဲ့တော့မျိုးမီစားတွေကတော့ပြောင်းနေအောင်ပါပဲပြောင်းနေတယ်ဆက်လက်ပြောင်းနေအောင်ပါပဲအဲ့တော့ကျွန်တော်တို့တုတ်ဝေးဆိုခဏခဏပြောင်းနေပြောင်းအောင်အားကြီးတော့ဒီနေ့ထိုးတဲ့တုတ်ဝေးကာကွယ်ဈေးကိုနောက်နေ့မှာအစ်စ်ပြန်ထုတ်လာတာမျိုးရှိတယ်ဟုတ်ကိုဗစ်ကာကွယ်ဈေးပါပဲပြောလောလောလတ်၄ဦးလောက်ကတကဘာလုံးသုံးဖို့အတွက်အနေထားကိုကျွန်တော်ဖြစ်နေပြီအဲ့တော့ဒီကာကွယ်ဈေးတွေကိုကြည့်ရတဲ့အခါကျသူတို့ထုတ်ထားတဲ့ messenger RNA ကပရိုတင်းအပိုင်းစသည် virus တွေကအပိုင်းကိုပဲယူထားတာ virus ကိုယူလာတာမဟုတ်အဲ့တော့ဒီအပိုင်းတွေဒီဘလောက်ပဲဗီဇာပြောင်းပြောင်းသူကာကွယ်မှုစွမ်းအင်ရတော့ရှိနေမယ်ဗီဇာကြိုက်တယ်လို့ပြောင်းသွားပါစေအဲ့တော့ဒါပေမဲ့တခုရှိတာကအဲ့ဗီဇာပြောင်းတာလည်းအများကြီးတယ်အောင်ကျွန်တော်12ရာသီပတ်လုံးပြောင်းနေရင်နောက်ထပ်တစ်နှစ်ကြာရင်နောက်တစ်မျိုးအစ်စ်ပြန်ထုတ်ရမလားဆိုတော့ကျွန်တော်အခုတတိမသေးကြသေးဘူးဒါပေမဲ့တော့လည်းထုတ်ထားပြီးသားဒီဗိုင်းရပ်အခုပြောတဲ့ Pfizer ပဲဖြစ်ဖြစ် Moderna ပဲဖြစ်ဖြစ်เนาะခုန AstraZeneca Oxford ပဲဖြစ်ဖြစ်เนาะခုနကကျွန်တော်ပြော Sinovac တွေ Sinopharm တွေပဲဖြစ်ဖြစ်ပြောင်းတဲ့တယောက်တော့ဟိုနေငါဘူကောင်းနေသူဟာဘူကောင်းနေတော့ပြောနေကြတာပေါ့ဗျာအဲ့တော့ဆိုတာကအဲ့ဒီ virus တွေအခုရိုးရိုးဗီဇပြောင်းနေတဲ့ကြောင့်ဒီကာကွယ်ဆေးတွေပေါ်မှာထိခိုက်မှုတက်ရမှုတော့တိတ်များများမရှိနိုင်ဘူးအဲ့တော့ဒီ vaccine တွေကိုအခုလောဆယ်ထုတ်ပြီးသား vaccine တွေကရိုးရိုးဗီဇပြောင်းတာတွေကိုအုပ်မိနိုင်တယ်လို့တော့တို့ကအားလုံးအာမခံထားတယ်ဒီဟာတက်ကြောင့်ပြောင်းသားပြည်လဲဒါထိုးရင်ဒီပြောင်းသားတဲ့လူကိုလည်းကျွန်တော်ကာကွယ်နိုင်ပါတယ်ပေါ့နော်အများကြီးပြောင်းဖြစ်လာရင်တော့တို့နည်းနည်းလေးဒီ track ပြီးသားဟိုနေဒီကာကွယ်ဆေးကိုအနေငယ်ပြုရင်ပြောင်းလဲလုပ်လိုက်တာနဲ့တို့အားလုံးပြန်ပြီးချုံငုံမိနိုင်မယ်ဒါကနောက်ဆုံးအဆင့်ပြောတာအဲ့ဒါကလည်းတော်တော်လေးမနိုင်ဘူးလို့ယူဆအဲ့ဒါလည်းကျွန်တော်တို့နှစ်ပတ်သုံးပတ်နဲ့တို့ပြုပြင်လို့ရတယ်ဘာလို့ငကိုရှိပြီးသားကျွန်တော်တို့ပညာကရထားပြီးသားသူ့ရဲ့ messenger RNA ကိုယူထားတယ်အခုနောက်ဆုံးကျွန်တော်ရတဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်ကဒီ virus ကနောက်ထပ် virus ပေါ့နော်ဟိုနေကျွန်တော်တို့ဒီ chimpanzee တွေကရတဲ့ adenovirus နှစ်ခုပေါင်းပြီးတော့အဲ့ဒီဟာကိုကျွန်တော် mix လုပ်ပြီးတော့တူလောင်လို့ရအောင်လုပ်ထားတဲ့ vaccine တွေလည်းထွက်လာတာကိုအဲ့တော့ကျွန်တော်ဆိုတာကဒီကာကွယ်ဆေးပေါ်မှာသိပြီးထိရောက်ဆရာအကြောင်းမရှိဘူးထိရောက်မယ်ဆိုလို့ရှိရင်ချက်ချင်းပဲတို့ဒီဤပညာကိုပြင်လိုက်တာနဲ့ကာကွယ်ဆေးအစ်စ်ဒီချက်ချင်းပဲနှစ်ပတ်သုံးပတ်အတွင်းကိုတို့ထုတ်နိုင်တယ်လို့အချို့လေးပတ်အတွင်းထုတ်နိုင်တယ်လို့ပြောလာရှိတယ်ထုတ်ပြီးအဲ့ဒါအများအခုဆိုရင်တော့ဗမာပြည်ကမှာထားတဲ့ကာကွယ်ဆေးတွေကကျွန်တော်ဒီဓာတ်ထဲမှာဖြစ်ဖြစ်အကုန်ဗမာပြည်ရောက်တော့မယ်တို့ကျွန်တော်ကော်ခွန်နဲ့ကာကွယ်ဖို့ကျွန်တော်ကာကွယ်ဆေးထိုးဖို့စီစဉ်နေကြပြီကဲဗမာပြည်မှာအခုတတိယလိုင်းဗီဇာကွယ်အစ်စ်ပေါ့နော်ဝင်လာတယ်ဆိုကြပါစို့အဲ့တော့ကျွန်တော်ရိုးခုနကတော့တိုင်းလေးကငြိမ်စပြူလာတဲ့အချိန်မှာနည်းနည်းလေးပြန်တက်လာနိုင်တယ်။အဲ့ဒီလောက်ပဲငြိမ်တာနဲ့အများကြီးတက်သွားမလားဆိုတာလည်းမပြောနိုင်သေးဘူးခုနဆယ်စတော့မဟုတ်တဲ့အတွက်ကြောင့်တက်လာတာလေးရှိလာနိုင်တယ်။အဲ့တော့ကျွန်တော်ကစပြီးတော့အခုတည်းကကျွန်တော်တို့လေချောင်းတိုင်းတွေကိုဘယ်နိုင်ငံဘယ်နိုင်ငံဆိုပိတ်ဆို့လိုက်ပါကျွန်တော်စလုပ်နေပြီ။ UK ကိုပိတ်ထားပေမဲ့ Jordan ဘက်ကဝင်လာတာကအခု Jordan ကိုပြန်ပြီးသားလူကဝင်လာတာဖြစ်နိုင်တယ်။အဲ့ဒီကနေထပ်ပြန်တော့အဲ့ဒီလူကိုကျွန်တော်တို့စပြီးတော့အဲ့ quarantine လို့ဘာလို့ကနေလာပြီးတော့ကုသလာပြီးလာပြီးပေါ့နော်။အဲ့လိုလေကျွန်တော်တို့စီမံထားတာလည်းအများကြီးရှိသေးတယ်ဒါမှမဟုတ်ရန်ကုန်တိုင်းကပြောထားတာပြင်ဆင်ထားတယ်ဆိုတာပြောတာဘယ်ကပဲဝင်လာတို့ပြင်ဆင်ထားတယ်အရင်လိုလွတ်ထွက်မသွားအောင်ကျွန်တော်တို့ဟိုရခိုင်ဘက်ကနေဝင်လာတာကိုလွတ်ထွက်သွားခဲ့တယ်လိမ်မြန်ပေါ်မှာဒီတဝက်ကြော်ကြော်လောက်ကိုကျွန်တော် trace လိုက်လို့မရဘူးအခုတော့ကျွန်တော်တို့အကုန်လုံးလွတ်ထွက်မသွားအောင်တော့တို့ဒီအတွေ့အကြုံကတို့လုပ်ထားပြီးပြီအချိန်ထဲမှာပဲဒီတို့ရှေ့လာတွေမှာကာဝယ်ဆေးတွေရောက်ပြီရောက်ပြီဆိုရင်ကျွန်တော်တို့ကခုနအသက်16နှစ်ပေါ့နော်အောက်ကိုမထိုးဘူးလို့ကျွန်တော်ပြောထားတယ်16နှစ်အောက်ကိုအဲ့ရနေမှာကျွန်တော်တို့ဒီအသက်ကြီးရလူတွေထိုးပေးမယ်ဆိုတော့ဗမာနိုင်ငံလူကြီး54သန်းမှာခုန14နှစ်အောက်လူငယ်တွေရဲ့အရေအတွက်ကိုကြည့်တဲ့အခါကျတော့သူက25ရာခိုင်နှုန်းရှိတယ်။အဲ့တော့အဲ့ဒီလူတွေကိုကျွန်တော်မထိုးကြမလို့54သန်းမှာ25ရာခိုင်တော့ထိုးကြမလို့။ဂျန်နဲ့၄ပုံ၃ပုံပဲကျွန်တော်ထိုးမယ်ဆိုတော့တန်း40လောက်ကျွန်တော်ထိုးမယ်ပေါ့။တန်း40လောက်ထိုးမယ်ဆိုလို့ရှိရင်အခုပထမအဦးဆုံးက15သန်းရောက်လာမယ်။နော်ဒါ15သန်းဒီဘာပဲပြောဟိုပထမအတော့ရောက်လာမှာဝယ်ထားတဲ့ဟာကိုကကိုထပ်ဝယ်မှာအခုဒါဒီကာကွယ်ဆေးရံပုံရရနေလဲပတ်စံနေအများကြီးရနေပြီကမ္ဘာဗန်တွေကနေနိုင်ငံခြားနိုင်ငံညာဗန်တွေကနေချီရလဲရှိသေးအလကားရမှာလည်းရှိသေးတယ်အဲ့တော့ဘယ်ကာကွယ်ဆေးရောက်လာမယ်အရင်ရောက်လာမယ်တော့မသိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒါဟိုဂါဗီတို့ဘာလို့ပေးတာကြတော့သူတို့ပေးတာကိုကျွန်တော်ရမှာဟုတ်ရမှာတရုတ်ကလည်းကျွန်တော်တို့အလုံး300 300ပေးမယ်လို့ဘာလို့ပေးနေဟိုပေးပြီဆိုတန်းရောက်လာမယ်ဟာတွေသူတို့နိုင်ငံမှာထိုးပြီးသားကျွန်တော်တို့နိုင်ငံစီစစ်ဖို့ပဲကြာတော့တယ်ဒါတွေကိုအဲ့တော့အဲ့ဒါတွေကိုကျွန်တော်ကလူဘူးခုနကဒီတစ်နှစ်အတွင်းမှာတန်း40ထုံးကိုစီမံကိန်းဆွဲရတော့ပါပေါ့နော်ပထမဦးဆုံးကတော့ဆောင်းဝင်နေစီပင်ရှင်တို့ဝန်ထမ်းတွေဒီလူနာတွေထိတွေ့နေတဲ့ volunteer တွေသသိန်းလောက်သူတို့မှန်းလိုက်တယ်အဲ65နှစ်အထက်ဒီ65နှစ်ကတနိုင်ငံလုံးမှ1.6တန်းလားဒါတော့ပဲ6ရာခိုင်နှုန်းပဲရှိတယ်
เนาะไอ้တော့ဆိုတာကဒီ6500ရာခိုင်နှုန်းအထက်ရာခိုင်နှုန်းကအင်မတန်နည်းတယ်အဲ့တော့ဆိုတာကကျွန်တော်တို့ဒီ54တန်းမှာတသန်းမရှိဘူးเนาะလုံအောင်ရှိလာလို့ရှိရင်ไอ้တသန်းလုံအောင်ကြုံအောင်ပေါ့เนาะအဲ့အဲ့ဒါလေးကိုကျွန်တော်ကအရင်ဆုံးဦးစားပေးထိုးပေးထဲမှာပါမယ်အဲ့တော့ခုနပြောသလိုပေါ့เนาะကာကွယ်ဆေးလဲထိုးရင်နော်မျိုးရိုးဗီဇာအတက်ကနေတတိယလိုင်းမှာရိုက်ခတ်တည်ရှိတော့ဒါကျွန်တော်ကြိုတင်ပြီးတော့အဲ့တဲ့တမ်းမိုင်ဝင်ကြီးဌာနစီစဉ်ထားပြီးသားဘလိုတွေကာကွယ်ကြမယ်ဘလိုလောက်ကြမလဲပေါ့နော်ဒီနေ့အထိတော့တကားလာခောက်တယ်လို့ပြောတယ်ဘေးပတ်ဝန်းကျင်နိုင်ငံတွေမှာမျိုးဗီဇာအပြောင်းအလဲတေချာချာတွေ့နေတယ်ကျွန်တော်နိုင်ငံမှာအခုဒီနေ့တက်လာတဲ့သတင်းအရတော့ visual confirmation ဆိုတော့စောင့်တယ်အဲ့ဒါက3-4ရက်ကြာမှာပေါ့နော်အဲ့ရနေမှာဟုတ်ပါပြီရှိပြီဆိုရင်တော့ကျွန်တော်နိုင်ငံမှာတော့ဗီဇာအပြောင်းအသစ်နော်ကအင်္ဂလန် strain ပေါ့နော်အင်္ဂလန်ပါတဲ့ခုန2020/01ပေါ့နော်အဲ့တော့သူတို့ပြောတဲ့ N501VY.V ပေါ့နော်အဲ့ဒီအမျိုးအစားကျွန်တော်တွေ့ပါပြီဆိုတာမျိုးသူကြေညာပါပေါ့အဲ့တော့ဒီအဲ့တော့အရင်အတွေ့အကြုံရတော့ N D614G တုန်းကတော့အများကြီးတက်တယ်ဆိုတော့မနိုင်မနေတဲ့ခါတဲ့စောက်ထားတာအခုတော့ကျွန်တော်ကတော်တော်များများယော့ပါပြီစင်တာတွေကနောက်ခုလောက်ပဲသေချာကြံတော့တယ်အဲ့တော့ဒီလူတွေပြန်ပြည်လာမလားစဉ်းစားကြည့်ရမယ်ပြီးတော့ဟောင်ကောင်လိုပဲရက်ခတ်တဲ့လိုင်းလေးကကြက်ခွက်လေးပဲဖြစ်သွားမယ်ရာကနန်းထောင်ကနန်းလောက်ပဲတက်သွားမယ်ဆိုလိုက်တာလိုင်းတော့လိုင်းပဲဒါပေမဲ့ဒါဒီကျွန်တော်ထိန်းနိုင်တဲ့လိုင်းဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ဟောင်ကောင်နိုင်ငံဒါမှမဟုတ်တနင်္ဂနွေတနင်္ဂနွေကျွန်တော်တို့လိုင်းကိုသတ်မှတ်ပုံချင်းကမတူတဲ့ခါကျတော့တကယ်ကမာလုံးလဲလိုင်းကိုကျွန်တော်တို့အားလုံးတာရူညီမြသတ်မှတ်ထားတဲ့အိဗယ်သတ်မှတ်ချက်မရှိဘူးသူ့နိုင်ငံနဲ့သူပဲဥရောပမှာလိုင်းနေတက်နေတယ်အခုတကမာလုံး94တန်းဒီဗာပဲပြောပြော positive ဖြစ်သွားကြပြီတော့ကခံစားသွားကြပြီအဲ့ထဲကကျွန်တော်တို့နှစ်တန်းသေပြီပေါ့နော်သေပြီပြီပေါ့နော်အဲ့တော့ဆိုတာကအမေရိကန်နိုင်ငံတစ်ခုတည်းတင်23တန်းနော်23တန်းကျွန်တော်တို့ဒီဗာပဲပြောယောဂါတွေဥဆက်သွားတယ်ဥဆက်သွားပြီးတော့အဲ့လူတွေတဲကနေပြီးတော့ကျွန်တော်တို့ဟိုနေ4သိန်းသေခဲ့တယ်အဲ့တော့ကျွန်တော်တို့ဒီအခုဗာပဲပြောပြောအရင်တော့ကျွန်တော်တို့အာဆီယံမှာကျွန်တော်ကဒုတိယလိုက်နေတဲ့အနေထားနေအခုအင်ဒိုနီးရှားဖိလစ်ပိန်တွေကကျွန်တော်တို့ပြန်ကြော်တက်သွားပြန်ပြီเนาะအဲ့တော့ဆိုတာကကျွန်တော်တို့ဒီဘာဘာကမလေးရှားအောက်ပြန်ရောက်သွားပြီเนาะအဲ့တော့စင်ကာပူကကြော်လုံးပဲကြော်တာเนาะအဲ့တော့ဘာလဲပြောပြောဒီတတိယလိုင်းမှာအဲ့ဒီနိုင်ငံတွေခံစားနေရပြီကျွန်တော်တို့နိုင်ငံတတိယလိုင်းတက်လာလို့အရင်တော့ဒါကြီးကြီးကြော်တက်ပြီးဒုတိယအဆင့်ချိန်တာအခုတော့သရုပ်တာဆင့်ပြန်ရောက်နေတဲ့ထင်ရနေပြီဒုတတိယလိုင်းများဝင်လာခဲ့သည်ရှိတော့အနေငယ်တော့ပြန်တက်လာလို့ရှိတယ်အရင်လို10စဥစက်မြန်တာမဟုတ်ဘူးเนาะနောက်ဆုံး80ရာခိုင်နှုန်းပဲပြောပြောချွတ်30ရာခိုင်နှုန်းပြောတဲ့အဲနဲ့တို့ရဲ့အဲစင်အချက်လက်တွေတောင်းရှိတယ်အဲ့တော့100မှာနောက်ထပ်30လောက်ထပ်ဥစက်နှုန်းမြန်သွားနိုင်တယ်ဆိုတော့ဥစက်နှုန်းမြန်တာတော့ပြောတယ်ဒါပေမဲ့ဘယ်ဗိုင်းရပ်စ်မဆိုအကျဉ်းပေါ့เนาะကိုရိုနာဗိုင်းရပ်စ်မှမဟုတ်ဘူးကျွန်တော်ဝက်သက်ဗိုင်းရပ်စ်ပါညာမျိုးဗီဇပြောင်းပြီဆိုရင်စွမ်းအားယော့သွားတယ်အဲ့လာကအားလုံး general ဥပဒေသားပေါ့နော်အားလုံး virus တွေမျိုးဗီဇာပြောင်းလေပြောင်းလေပြောင်းလေပြောင်းတာများလေစွမ်းအားတွေညော့သွားတယ်စွမ်းအားဆိုတိုက်ခိုက်နိုင်စွမ်းအားတွေညော့သွားတယ်ဆိုတော့ corona virus ဆိုတော့မသိသေးဘူးအဲ့တော့အခုတည်းတော့စွမ်းအားပြင်းထန်နေဆိုတော့သက်သေမရှိဘူးဘာပြန်ဒါပေမဲ့ကူးစက်မြန်နေဆိုတော့ကျွန်တော်သက်သေရှိတယ်အဲ့ဒါကူးစက်မြန်လာတာဖြစ်နိုင်တယ်အဲ့ဒါပေမဲ့ D614G လောက်ဆယ်စားလောက်တော့ကူးစက်စရာအကြောင်းမရှိဘူးအဲ့တော့ဗီဇာပြောင်းတိုင်းလဲတိတ်ကြောက်စရာမလိုဘူးဆိုတဲ့အကြောင်းနောက်တစ်ခါဗီဇာပြောင်းတဲ့အတွက်ကြောင့်ငါတို့ဝယ်ထားတဲ့ကာကွယ်ဆေးတွေတို့နဲ့ကျွန်တော်ငါတို့ထိရောက်ပါမလားငါတို့တော့ဒုက္ခပြီးမှားဝယ်မိပြီးပြောင်းလာပြီးဝင်လာပြီးဒုက္ခပဲလို့သွက်နေစရာမလိုပါဘူးအားတကုံလုံးကိုပလမိုးနိုင်ပါတယ်ကာကွယ်ဆေးနဲ့မပတ်သက်ပါဘူးကာကွယ်ဆေးကစွန့်ချုံနိုင်ပါတယ်နောက်ကျွန်တော်တို့ဗာပဲပြောပြောကျွန်တော်တို့အခုလက်ရှိလုပ်နေတဲ့ social distancing တော့ mask တွေလူတိုင်းတတ်မှာ campaign တွေဆက်ပြီးတော့လုပ်နေရအောင်ပါ2021ကဲကာလာကိုကျမ်းမာရေးပညာရှင်ကမ္ဘာကျမ်းမာရေးအဖွဲ့ကမှားလိုက်တာပိုဆိုးမယ်လို့မှန်းထားတာရှိတယ်အဲ့တို့ကြောင့်ကျွန်တော်တို့ကအရေးရေးတော့ဗမာပြည်ကကောင်းနေတာကအေးသွားလို့လာပါလားကျွန်တော်မသိဘူးပေါ့နော်နည်းနည်းလေးရောကြလာတော့ဝမ်းသာကြရလေးတွေအဲ့တော့ကျောင်းဖွင့်မှုရုံးဖွင့်မှုဗာလေးတွေကစားကွင်းဖွင့်မှုတွေစီစဉ်နေကြတယ်ဒါတွေကိုလည်းခုနကိုဗစ်ကကန့်ကတ်တကန့်တမှုတွေကြောင့်ကျွန်တော်လွှားကြမှာမဆီတက်ကြမယ်လက်တွေဆေးကြမယ်လူတွေခွာမယ်ဆိုတာမျိုးပေါ့နော်ကျောင်းတက်ရင်နောက်မှအပိုင်းနှစ်ပိုင်းခွဲရမှာပေါ့online နဲ့တက်မယ်အပိုင်းရယ်လက်တွေ့လို့ရမယ်အပိုင်းရယ်ဒါမျိုးလေးပေါ့နော်အဲ့လိုလေးတွေတဲ့ကျွန်တော်ထိန်းသွားနိုင်တယ်ကျွန်တော်တို့တစ်နှစ်လုံးကိုထိန်းသွားတဲ့ဒါရကရှိခဲ့ပြီးပြီအရင်တော့ကကျမကြီးဝန်ကြီးကသူတို့ပြင်ဆင်ထားတဲ့လာကြည့်စမ်းဖျားသွားမယ်ဆိုပြီးတော့သူပြောထားတယ်တကယ်ပဲဖျားသွားအောင်လုပ်ထားတယ်နောက်တော့သူကိုယ်တိုင်ဖျားသွားတယ်ဖျားသွားကျွန်တော်အရင်တော့ပြောခုတယ်သူတကယ်လေးတုံ့လှုပ်ပြီးတော့အခုပြန်ပြီးတော့တည်ငြိမ်သွားတော့တခါဒီနေ့ကျွန်တော်ဒီကျမကြီးသူတည်နာညီလာခံပါသူ
好比俺们那个喏，到到哩南沙比比，像那个下雨稍微说啊啥，俺们沙比一旦的吧，比都都见伢子比，那南油带回啊，那那个家的，但买带回是昂南买昂南，带买那那那个喏，带买俺不过来过来，可能不带不一起的，昂文南边的伢比，像那个 zero 是九大家买路，叫他啦 ，zero 要多不咯，得叫么乱吧，得来偏南街的西吧，特别买。但比如 flatten the gap, no, Nayama, Tayama, Nazi, Sendame, Tatia line delay, Nazi, the Alagan, Avio, Naya Lau de Zare, Tongan, Tongan Amade of Wuru, Mazia, Jangshi, Hong Kong Lobo, Hong Kong, eh, line the Tedibare, Dabime, Tanaguna Luli, Jagan Alau Teta with the line the Manila, Tanulu, Tongan, Tongan, I met Shadang and number two Biambuli, Shadang and Americans would line along Bolumia, Lugova, Tosho Denia, other Kazome.Africa, the Rocaniare, not Brazil, who's Rocaniavi, Italy, Germany, not Germany, Mavarma, the Germany, Gumbian people, Abbey, not Aluminum Chitwara, no, I don't know, by Babio, Julia Line, James up to Babi, that airline went later, and I wouldn't have to know that the Zonda Chile, the Sipu, the Amsibahu, Kawa Zilet, the Karet, Vianet, the Amateur, and the other Jerichi, the Rudi, Sangada, the Kareyala, Mapasante, we do that this Pokabama.အလူကြီးကကျွန်တော်နေမဝင်တဲ့အလူတွေဆိုနိုင်ငံတိုင်းပင်ကပုံကပြောသွားတယ်မနေ့ကြင်ညာတဲ့ညနေနေမဝင်ခင်မှာပဲအလူငွေတွေဝင်လာကြတယ်ဘယ်တော့ကောင်းလဲဆိုအဲ့တော့ကျွန်တော်တို့တတိယလိုင်းဝင်ရင်လည်းကြောက်စရာမဟုတ်ပါဘူးကျွန်တော်တို့ပြင်ဆင်ထားပြီးသားရှိတယ်ကာကွယ်သေးတွေပါရန်တော့မယ်အဲ့တော့တတိယလိုင်းကိုထိန်းချုပ်နိုင်တဲ့နီလန်းတွေကဒုတိယလိုင်းအတွေ့အကြုံအပေါင်းကာကွယ်သေးတဲ့ကျွန်တော်ဖိမယ်လူတွေရဲ့အကျင့်လူတွေအကျင့်တွေကလည်းအားလုံးဝိုင်းလိုက်မယ်ဆိုရင်တော့ကျွန်တော်တတိယလိုင်းကိုကျွန်တော်လွယ်လွယ်ကူကူနဲ့ကြော်ဖြတ်နိုင်တယ်လို့ကျွန်တော်ယူဆပါတယ်နော်